ဒီနေ့ tutorial လို့ရှင်တဲ့တခြင်းလေးကပုံရိပ်ရဲ့မမြင့်ဆိုတဲ့တခြင်းလေးဖြစ်ပါတယ်သူကတော့ capo fret 1မှာထားပြီးတီးရတယ်ပေါ့နော်သူ့မှာပါတဲ့ chords တွေကကြတော့ G E minor E minor B T E minor နဲ့ half ပါခွဲပြီးတီးရတဲ့ E ပါတယ်ပေါ့နော်ဒါဟာဒီကောင်ကတော့အကုန်လုံး full bar ပဲတီးရတယ်သူ့ရဲ့ strumming pattern ကကြတော့ down down up up down up down down up up down up down down up up down up verse 1ပေါ့နော်ပထမဆုံး verse 1ကိုစပြီးတော့တီးကြည့်မယ်အကုန်လုံးက full bar နဲ့ပဲတီးရမှာပေါ့နော် G E minor E minor D အဲ့ဒါကို full bar နဲ့တီးမှာပေါ့နော် G ကို down down up up down up E minor down down up up down up ပြီး E minor down down up up down up ပြီး D down down up up down up verse 1ရဲ့ပထမဆုံးနှစ်ကြောင်းကကြတော့တစ်ချက်ချင်းစီပဲတီးမယ်နောက်ထပ်နှစ်ကြောင်းမှာမှအပြည့်တီးမယ်ပေါ့နော်ရာယူခြင်းမဟုတ်တဲ့ချစ်စနဲ့စွန်လာပြီးချင်မယ်ဆိုတဲ့မမြင်ရဲ့ချိန်တော်ရင်ပြန်လန်းတဲ့မှာငါကိုဆွေးသွားအောင်လို့ရတဲ့ပိစာရဲ့တချောင်းတစ်ချက်ချင်းစီပဲပေါ့နော်နောက်ထပ်နှစ်ချောင်းကကြတော့down down up up down up ကိုအပြည့်နဲ့တောင်းမှာပေါ့နော်မင်းလက်ဆောင်ပေးထားတဲ့ဆိုလေးငါမျက်နှာလုံးလုံးကွယ်မွေးပေးတင်ထားတယ်နာချင်မကိုငါပြန်တွေ့မိတော့တူတူစီခဲ့တဲ့ဒီစပိန်လေးထဝဲဆိုပြီးတော့ဆုံးရတဲ့နေရာလေးကိုကျတော့တစ်ချက်ပဲတီးလိုက်verse 1ကိုပြန်ပြီးတော့တီးကြည့်မယ်ပေါ့နော်ရာယူခြင်းမဟုတ်တဲ့ချစ်စနဲ့စွန်စားပြီးချင်မယ်ဆိုတဲ့မမြင်ရဲ့ချိန်မတော်ရင်ပြန်လန်းတဲ့မှာငါကိုဆွေးသွားအောင်လို့ရတဲ့ပိစာရဲ့မလက်ဆောင်ပေးထားဆိုလေးငါမျက်နှာလုံးကွယ်မွေးပေးတင်ထားတယ် Oh la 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 နာချင်မကိုငါပြန်တွေ့မိတော့တူစီခဲ့တဲ့ဒီစပိန်လေးထဝဲနောက်ထပ် chorus ပိုက်နောက်ထပ် chorus ပိုက်ကကြတော့ E minor D G E minor E အဲ့မှာ E minor D G အဲ့ဒါကကြတော့ full bar နဲ့တီးပြီးတော့ E minor E အဲ့ဒါကိုကြတော့ half bar နဲ့တီးမယ်ပေါ့နော် E minor ကကြတော့ down down E ကကြတော့ up up down up နှစ်ခုပေါ့နော်စပြီးတော့တီးကြည့်မယ်ခံမကြီးလေလာနေပြီ1986ငါမေးမိရတဲ့နေတွေကျန်တဲ့အကြောင်းလေးကတော့လေဒီလိုပုံစံမျိုးပဲပတ်လည်ပြီးတောင်းမယ်ပေါ့နော်ဆိုတော့စပြီးတော့တီးကြည့်မယ်ခံမကြီးလေလာနေပြီ1986ငါမေးမိရတဲ့နေတွေတွေးလိုက်တိုင်းမှာငါမှအရင်လိုပဲပေါင်းတင်များရပြုံပြုံလေးစကားရီတိတ်ဆိတ်လုံးနဲ့ရှပြုံးလေးပြုံးနေပါသည်ဒီအမီရဲ့နေရဲ့မင်းကလေးမသိနောက် verse 2ပေါ့နော်verse 2ကကြတော့ verse 1နဲ့အတူတူပဲဖြစ်သွားပြီ G E minor E minor D အတောက်ပဲ full chords နဲ့ပြန်တီးရပေါ့နော်နေပြီတဖြည်းဖြည်းနဲ့ပြောင်းသွားတော့ငါပြန်တွေ့တဲ့နေဟာကလေးလေးပွေချီရာလူမဟုတ်တော့တော့နေတာသိလာစေမှုအိုးမိသွားပြီမလာမကမ်းမကစီထရီတော့ညမပြုံးပြလေးငါတတိထားမိသွားပြီ Oh la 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 ဒီလိုချီနေမှာငါလိုက်တီးလို့တာယာကောင်းလေးကိုလုံးရှုံးထွက်ခဲ့ရပြီ So verse 1ရရင် verse 2ကလွယ်လေးနဲ့ရအောင်ပါပေါ့နော်နောက်ထပ် pre-chorus ကကြတော့ chorus နဲ့အတူတူပဲ E minor D G E minor ဆိုစပြီးတီးကြည့်မယ်မေးပြဖို့အတွက်ပြောဆိုရင်ငါလေးချင်းဖြစ်သွားလို့ဖြစ်မရှိတော့တဲ့ငါချီနေပါစီရီရှိရင်ငါကိုလေးပေးပါတေကချိုရဲ့
Dia zeba me mingli mati mingli mati ကကြတော့ချီနဲ့ပြန်ဆိုမှာပေါ့နော်ဒီတစ်ပုဒ်လုံးပြန်ဆိုကြည့်မယ်ပေါ့နော်ရာယူခြင်းမဟုတ်တဲ့ချစ်စနဲ့စွန့်စားပြီးချစ်မဆိုတဲ့မမြင်ရဲ့ချိန်မတိုးရင်ပြန်လန်းတဲ့မှာငါကိုဆွေးတော့လို့ရတဲ့ဖိစားရဲ့မလဆောင်ပေးထားတဲ့ဆိုလေးငါမနူးလုံးလုံးဝဲမွေးပစ်တိတ်ထားတယ် Oh la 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 နာချင်မှကိုငါပြန်တွေ့မိတော့ဒီလိုစီရဲ့ဒီစပိန်လေးထောင်ဝဲကဲမကြီးလေးလာနေပြီ1986ငါမိမရတဲ့နေတွေတွေ့လိုက်တိုင်းမှာငါမရင်လို့ပဲတောင်းတင်မြကပြုံပြုံနေစကားရတိတ်ဆိတ်လို့ငါရှပြုံးနေပြုံးနေပါသည်ဒီရမိတဲ့နေရဲ့မင်းကလေးမသိနေပြီတဖြည်းဖြည်းနဲ့ပြုံးသွားတော့ငါပြန်တွေ့တဲ့မြတ်ကလေးလေးပွေချင်ရာရင်လုံးမဟုတ်တော့တော့နေရသေးလားတဲ့မူအံ့ဦးမိသွားသည်ဟိုမလာမကမ်းမကားတစ်စီးတွေ့တော့နေမပြုံးပြလဲငါတီးချမိသွားပြီ Oh la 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 ဒီလိုချီနေမှငါလိုက်တီးလို့တာရကောင်းလေးကိုရှောင်ထွက်ခဲ့ရပြီမိဖြစ်ဖို့အတွက်ပြောဆိုရင်ငါလေးချင်းဖြစ်သွားလို့ဖြစ်မရှိတော့တဲ့ငါချီနေပါစီးလေးရှိရင်ငါကိုလေးပေးပါဒီကတူရဲ့ကြောင်တွေကိုငါလေးမြင်စကားနေစေဒီရစေပါမြေဒီရစေပါမြေဒီရစေပါမြေမင်းကလေးမသိနောက်ထပ်ဗီဒီယိုလေးကြည့်ချင်တယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့